ဆရာဗီရရှာကိုကိုမောင်ရေးသားတဲ့ကျွန်တော်နဲ့သွားကျေးအိုးဆိုတဲ့ဟာတာဝတ္ထုတော်လေးကိုတင်ဆက်ပေးခြင်းပါတယ်ကျွန်တော်နဲ့သွားကျေးအိုးအဲ့ဒီတုန်းကရှစ်မိုင်ကအဆောင်ခန်းလေးထဲမှာကျွန်တော်ရဲ့ခိုင်ထုံးမခိုင်ရဲ့စိုးကြော်ရဲ့ပဲရှိသေးတယ်မနက်စောစောဆိုပတ်စပို့ပွဲစားမခိုင်ကပန်းစိုးတန်းကိုထားသွားတော့အလုံးမရှိကြိုင်မရှိကျွန်တော်နဲ့စိုးကြော်ပဲချန်ခဲ့တာပေါ့မခိုင်ကကျွန်တော်တို့ဝေးလေးလေးနှကောင်ကိုတော်တော်တန်ရောစင်လက်ထားစေတနာလက်ထားရှာပါတယ်ကျွန်တော်တို့ခေါင်းအောက်ကိုတိလက်စာစားဖို့တယောက်ထောင်စီထည့်ပေးပြီးမှထွက်သွားတာအဲ့ဒီတုန်းကကျွန်တော်ကအလုတ်ကထွက်လာတာစိုးကြော်ကလည်းအင်္ဂလိပ်စာနောက်ဆုံးနှစ်ကိုထတ်ကြလို့မြကြီးနာကသူ့မေကြီးကဒဏ်ခတ်တဲ့အနေနဲ့ငွေကိုလျှော့ဖို့နေချင်းအရင်ကတော့ကျွန်တော်တို့၃ယောက်သားဒီခန်းလေးမှာနေရတာအဆင်ပြေသားဗျစားဖို့တောက်ဖို့လည်းမပူရဘူးဆိုကြအမေကတလားကို5000လောက်ပို့တာအဲ့ဒီတုန်းကဆိုတော့တော်တော်သုံးယူရတာပေါ့ဗျာကျွန်တော်ကြတော့အလုတ်ကလားစာနေပေမဲ့၃ယောက်စာထမင်းအတွက်မပူရဘူးဗျာမင်းအလုတ်ကတငယ်ချင်း၃ယောက်စလုံးကိုထမင်းကျွေးထားတာလားလို့မေးရင်အဲ့ဒီလိုပဲအကြမ်းမင်းဖြေရမယ်ထင်တယ်အဲ့ဒါနဲ့ပတ်သက်ပြီးပဲအလုတ်ကထွက်လာခဲ့ရတာလေဒီလိုဗျရုံးကဘောစည်းတွေကရုံးသူရုံးသားတွေကိုပသာထမင်းချက်စားဖို့စံအိတ်ထောင်ပေးထားတယ်အင်္ဂါဟင်းပဲထဲလာပေါ့များသောအဖြစ်အလုံးကထမင်းရောဟင်းပါယူလာကြတာများပါတယ်ကျွန်တော်ကတော့ခက်တီတီပဲထမင်းချိုင်းအလို့ယူသွားတယ်ရုံရောက်တာနဲ့ကျွန်တော်ကဘာလုပ်တဲ့မှတ်တုံးပေါင်းအုပ်ကိုဆေးပြီးထမင်းတန်းချက်တော့တာနေကင်းဆိုဟင်းတစ်ထုပ်ဝယ်ပြီးချက်ထားတဲ့ထမင်းလေးနဲ့စားပေါ့ဗျာအဲ့ဒီတလောကမခိုင်ကလည်းအဆင်မပြေဘူးစိုးကြော်ဆိုတဲ့ကောင်ကလည်းရှိသမျှငွေနဲ့မာရှီလို့ခေါ်တဲ့ဆေးကြောက်ပဲဝယ်ဝယ်ထားတဲ့ကောင်လေကျွန်တော်ကတိလက်ခဲထမင်းအဝါချိတ်ခဲ့ပေမဲ့ညနေချိန်အဆောင်မှာကြံခဲ့တဲ့ငနာနှံကောင်ရဲ့မျက်နှာကိုမြင်ပြီးညူမကြတော့ပါဘူးဒါနဲ့ညနေခင်းရုံးမှလိုလိပ်ပြီးဆိုဟိုလိုလိုဒီလိုလိုနဲ့ထမင်းချိုင်အလုံးကိုဖွင့်စမ်းနေကိုထမင်းချိုင်ထဲထည့်ပြီးပြန်ပြန်သေးလာရတယ်အခန်းရောက်ရင်ကျွန်တော်ကစမ်းထည့်ထားတဲ့ချိုင်ကိုဒီကောင်နှစ်ကောင်ကိုပေးလိုက်တယ်အဲ့ဒါဆိုအဲ့ဒီကောင်နှစ်ကောင်ကထုတ်တန်းပေါ်ကဖဲတုပ်ကိုယူပြီးရှန်ကိုမီရိုက်တော့တာပါပဲပြီးရင်ရှုံးတဲ့အကောင်ကဆန်သွားစေထမင်းအိုးတဲပေါ့ဆန်ဆဲပြီးရင်တခါဖဲထုတ်ပြန်ကိုင်းရှုံးတဲ့အကောင်ကမျက်မြိုင်အကျော်တဲကိုပြေးအကျော်200ဘိုးအကျွေးယူပြန်လာဒါဟာကျွန်တော်တို့၃ယောက်နေတဲ့အခန်းမှာအလိုလုတဲ့စည်းကမ်းမှာပဲအရာရာကိုဖဲရိုက်ပြီးဆုံးဖြတ်တာလေကောင်းစားမဲ့လူငယ်တွေကိုဗျကျွန်တော်ကတော့ဆန်ခိုးလာပေးတဲ့ကျေးဇူးရှင်ငတ်တပြားမလို့လူငယ်ချမ်းသာကွင်းပေါ့လေအဲ့ဒီလိုနဲ့ရှုံးဆန်အိတ်ထဲကဆန်ကိုတပတ်လောက်ဆက်တိုက်ခိုးနေတာရုံးအုပ်အပြိုကြီးမိသွားပါရောလားကျွန်တော်ကိုလူရှိသူရေးမှကောတာပေါ့ဗျဆန်သခိုးကျွန်တော်ကတော့မျက်လုံးပိကလက်ပိကလက်မျက်ခွက်ကလေးနဲ့လက်ကလေးနောက်ပစ်ပေါ့ဆန်အိတ်ကကုံလာမြန်လာကြည်လာဆိုပြီးစောင့်ကြည့်နေတာမင်းဒီလိုလှုပ်တာဘယ်ကောင်းမလဲကွာမင်းဒီဆန်တွေကိုရောင်းစားနေတာလားကဲကြည့်ဆန်လေးသုံးလေးဘူးကိုစတီးကြောင်ထဲထည့်ပြီးကျွန်တော်ကဘယ်နာသွားရောင်းရမလဲဗျစူးလေဖျားနာကခိုးစားဆိုပြီးသွားရောင်းရင်တောင်မရဘူးအိုဘာပဲဖြစ်ဖြစ်အပြိုကြီးတွေဆိုတာတနာတတ်တယ်မဟုတ်လားဇညင်းကိုတနာစရာပိုကောင်းအောင်ခဏနာတဆွဲပစ်လိုက်ဆိုပြီးရုတ်တရက်အကြံရသွားတယ်ဗျမဟုတ်ပါဘူးအမကြီးရဲ့ကျွန်တော်အိမ်ကမိန်းမနဲ့ကလေးနှစ်ယောက်တည်းပါဘာမင်းကလူပြိုမဟုတ်ဘူးမဟုတ်လားပော့စီလိုလိုကြောင်ရုပ်ထိုးမှဆေးကြောင်ပိုလေးတဘော့ဗျာလူပြိုမဟုတ်ဘူးဆိုမှအပြိုကြီးမမကပိုတင်းမှသွားပုံပဲခတ်တယ်ဗျာကျွန်တော်လူပြိုစစ်စစ်ပါလို့ချက်ချင်းပြန်ပြောရင်လေပိုရှုံအောင်မယ်အမှန်ကအိမ်ကမိမလို့ပြောတော့ကရှစ်မိုင်မြိုင်ဟေဝန်ကိုစုံဆိုင်ကတရုတ်ပြုံမာလေးမိုင်မိုင်ကိုမျက်စိထဲမှာမြင်အောင်ပြီးပြောပြစ်လိုက်တာတားနှစ်ယောက်ဆိုတာကအခန်းမှာကြံခဲ့တဲ့ဟိုငနာနှစ်ကောင်ကိုမြင်အောင်ပြီးကြိတ်ထည့်လိုက်တာအခုတော့စံကုန်းမှုထက်လူပြုံမဟုတ်တဲ့အမှုကပိုကြီးနေပါရောလားအပြိုကြီးမမကစံခိုးတဲ့အမှုကိုချေအေးပေးနိုင်ပေမဲ့လူပြုံမဟုတ်တဲ့အမှုကိုတော့မချေအေးနိုင်ဘူးထင်ပါရဲ့အဲ့ဒီချိန်ကစားလို့ရုံးအုပ်မမနဲ့ကျွန်တော်အဆင်ပြေပြေတော့ပါဘူးနောက်ဆုံးအလုတ်ကပြုတ်တဲ့အထိဆိုပါတော့အင်းကျွန်တော်အလုတ်ပြုတ်တာပြောပြီးတော့ခုနဇလန်းကိုပြန်ဆက်ရအောင်မယ်မခိုင်ထွက်သွားပြီးတိတ်မကြပါဘူးစိုးကြောတငယ်ချင်းဖျားပုံကစာကလေးဆိုတဲ့ကောင်အဆောင်ကိုရောက်လာတယ်ဒီကောင်ကလက်ထဲမှာကောင်ကျင်းထုပ်လေးနှစ်ထုပ်စေဘောလေးဖင်တိုလေးတစ်လိမ့်နဲ့ပတ်စံ900တန်းကိုင်းလို့ကျွန်တော်တို့ချင်တော်ဘေးမှာခတ်တီတီနဲ့ငုတ်တုတ်လေးလာထိုင်နေတာထုံးစံတိုင်းအိမ်ကနှင်ချလိုက်ပြန်ပြီးဆိုတဲ့သဘောပေါ့ဒီဇလန်းမှာတော့အဲ့ဒီစာကလေးလိုအမိတွင်နဲ့ဟင်းဆိုကအမွေစိန်ပဲသူကစပြီးရန်အောင်မှတ်တန်လိုင်းကြားကဘီအီးဆိုင်မှာ
နန္နာခင်းကိုအစာဖွင့်ဖို့အဆိုပြုတယ်မခိုင်ပေးသွားတဲ့ပတ်စံတယောက်ထောင်ရဲ့တူလက်ထဲက900ရန်ရဲ့အရင်ပြုပြီးကြံဝိုင်းဖျားနောက်ကလမ်းကြလေးတဲ့ကျွန်တော်တို့၃ယောက်သာဝင်ခဲ့တာပေါ့အဲ့ဒီလမ်းလေးကဘီးဆိုင်လေးကမိုက်တယ်ဗျသူ့မှာထူကြတာတွေရှိတယ်မာရှီသမားအများစုထိုင်တဲ့ဆိုင်လေးပါအရက်ဖြူလဲရတယ်မာရှီလို့ခေါ်တဲ့ဆေးကြောက်ရိုက်ထားတဲ့ဆေးလိပ်လဲရတယ်နောက်တစ်ခုကတချင်းဖွင့်တာစီရီဇက်တွေဘာတွေနဲ့မဟုတ်ဘူးဗျကျွန်တော်တို့ငငယ်ကဖွင့်ခဲ့တဲ့တိတ်ရက်ကော်ဒါကက်ဆက်နဲ့ဖွင့်တာဖွင့်တဲ့တချင်းတွေကလည်းတကက်ဖီးတချင်းတွေဆိုးလင်လွင်တို့မိုးအောင်တို့ခင်ဝမ်းတို့တချင်းတွေဆိုတာအဲ့ဒီဆိုင်ကျေစုနဲ့ကျွန်တော်တို့ရင်းနှီးခဲ့ရတာပေါ့လွတ်နှိပ်တဲ့ feeling ဆိုင်လေးပေါ့ဗျာဘီအီးလေးကိုစုပ်မာရှီလေးကိုရှူကောင်းကျင်းတုပ်လေးကိုဖြေစားနဲ့အဲ့ဒီနေ့ကတနေကုန်အဲ့ဒီဆိုင်လေးထဲမှာ၃ယောက်သားနှက်ပြီးတက်လိုက်ကြတယ်ပတ်စံ2500ဂုဏ်နဲ့ထိကောင်းကျင်းတုပ်အားကိုးနဲ့ငင်းလဲကြတာညနေဆောင်းသွားပါရောလားအိုးဘာကြီးလဲငါတို့ဘောစီပွဲစားကြီးမခိုင်ညနေပြန်လာရင်ထမင်းတော့ပါလာမှာပဲပေါ့အဲ့ဒီတော့မှမာရှီအရှိန်လေးနဲ့ဘိုင်ဟောင်းလောင်းကိုအတိုးကျကျုံမဲဆိုပြီးဟာခဲထားလိုက်ကြတယ်ကြံဝိုင်းဖျားလန်းတိုင်းရီဝေဝင်နဲ့၃ယောက်သားပြန်လာကြရင်အခန်းကိုရောက်တော့မောင်မင်းကြီးသားမခိုင်ကိုလင်းနောက်မှမှိုင်းနေတာတွေ့လိုက်ရတာပဲဒီနေ့အလဲအစင်မပြေဘူးကွာရုံးတဲ့ကိုဝဲဖို့မပြောနဲ့အပြင်ဘက်ကပွဲစားတဲ့ကနှစ်ကောင်းတော့ SP ကဆွဲဆီသွားတယ်။ဒါနဲ့မနေ့ကငါပေးခဲ့တဲ့ပတ်စံ2000ရော။၃ယောက်သားတယောက်မျက်နှာတယောက်ကြည့်ပြီးဘာပြောရမှန်းမသိပါဘူး။ခွေးမသားတွေအကုန်လုံးအငွေ့ပြန်လိုက်ကြရင်မလား။ဘောကွာ။ငါမှလည်းပတ်စံ600ပဲကျန်တော့တယ်။ဒီညစာဘာနဲ့သွားစားမှာလဲ။ထုံးစံပေါ့ကွာ။ဂျေအိုငွေ600နဲ့ဂျေအိုစားမယ်ဆိုတော့ဖြစ်နိုင်ပါမလားလို့မေးကြမယ်ထင်ပါရဲ့။ကျွန်တော်တို့ရဲ့ JO ဆိုတာကဒီလိုပါထုံးစံတိုင်းဖိရိုက်ဒီတစ်ခါတော့ကျွန်တော်ရှုံးပါတယ်ငွေ600ကိုဘောင်းမိတဲ့ထက်ဂျန်ရှင်းအိတ်ထဲက City Map ကိုပြေး150ရန်မမခေါက်ဆွဲ3တော့ဝဲအပြန်ကြတော့အောင်သပြေရဲဝန်းထဲကကစုံရက်တီဘက်ကပက်ပြန်ကစုံရက်ခူးရသေးတယ်ပြန်ရောက်တာနဲ့ခေါက်ဆွဲပြုတ်တဲ့အိုရဲခေါက်ဆွဲတွေထက်ကစုံရက်တီရေစေးထက်ပြုတ်ကြတာပေါ့အဲ့ဒီအချိန်မှာတနေကင်းလုံးတင်းလာတဲ့မာရှီရှိန်တွေက3ကုန်စလုံးမှာတော်တော်တင်းနေပြီထုံးစံတိုင်းပိုက်သေးကလည်းအတက်ကုံစာနေတာပေါ့မခိုင်ကတော့သူ့ထုံးစံတိုင်းပွားစီပွားစီနဲ့ကျွန်တော်တို့ကိုဆဲလိုက်ခောက်ဆွဲအိုးကိုမှုေလိုက်ပေါ့ဟဲ့အောင်နေခောက်ဆွဲပြုတ်လို့သဘောမထိုင်နဲ့သိလားဂျေအိုးလို့စိတ်ထဲမှာမှတ်ပြီးစာဟင်းစိုးကစားဖောက်ပါတယ်အိုကေမာရှီအရှိန်နဲ့ဆိုတော့အကြောတဲ့မမျက်နှောင်းမိုးရေကိုဖြစ်အောင်မြင်လို့ရသေးတာပဲခောက်ဆွဲပြုတ်ကိုဘာလို့ဂျေအိုးလို့မတတ်မှတ်နိုင်ရမှာလဲခောက်ဆွဲနူးပြီးဆိုတဲ့အချိန်မှာမိကတွေ့ကနေပြတ်သွားပါလေရောကဲမထူးရေကျေးဆွဲကြမယ်ပေါ့တခုတည်းသောဇလုံထဲမှာခေါက်ဆွဲပြုတ်ပြီးလောင်းထက်ဇွန်းတယောက်တစ်ချောင်းစီနဲ့ဇလုံကိုအလဲမထားလေးပွင့်ဆိုင်ကျေးတောက်ပွဲစားကြတာပေါ့အသားလုံးချစ်ချစ်လေးတွေအသည်မြင့်တွေကျေးကြာစပ်ပတ်လေးတွေကိုမာရှီအရှိန်လေးနဲ့စိတ်ကူးထဲမှာမြင်အောင်ပြီးခေါင်းကုံဆွဲတာပေါ့မိကလည်းမှောင်နေတော့ခေါက်ဆွဲပြုတ်ကိုတော့တိတ်တောက်မမြင်ရပါဘူးအိုးဝိုင်းကေကေကိုကဆိုပြီးကျွန်တော်စိတ်ထဲမှတ်ပြီးကြိတ်နေတာကျနိကျနိအိုးကျေအိုးကအယိုးပါတဟအယိုးလေးကိုအရခံဆုပ်လိုက်ရင်သတိပြန်ဝင်လာတယ်။ရောက်နေမင်းတို့ခေါက်ဆွဲပြုတ်တဲ့အယိုးကြီးပါလာတယ်ကွာဘာလဲကျွန်တော်မင်းတို့ဒီကောင်တွေကဟာဒီကောင်စောက်ယူကွာခေါက်ဆွဲချောက်နဲ့ကစုံရဲ့ပြုတ်တော့တာဘယ်ကအယိုးပါလာမှာလဲဆိုပြီးဝိုင်းဆဲကြပါလေရောဟေ့အောင်ဒီမှာအယိုးကြီးကွာအယိုးကြီးကျွန်တော်ပတ်ဆက်တဲ့မမတောင်တောင်အယိုးလိုဟာကိုပဒင်းပောက်ကနေလွှင့်ပြစ်လိုက်ပါတယ်ခေါက်ဆွဲကုန်ခံဒီကြမှာစကားလေးကထအော်ပါလျော်ဟဲ့ကောင်ခတ်စော်မိခုနအယိုးဆိုတာဘယ်နှလှုပ်ပြစ်လိုက်လဲပဒင်းပောက်ကနေလှုပ်ပြစ်လိုက်တာလေအောက်ကိုဟာစကားလေးအမောတကောနဲ့အောက်ကိုပြေးဆင်းသွားပြီးပဒင်းအောက်ရောက်တော့သူ့မိချက်ကလေးကိုချစ်ပြီးပြူးတူးပြတဲ့ရှာတာပေါ့ဘာရီပါလိုက်ဟဲ့ကောင်စကားလေးအဲ့ဒီယိုးကိုဘာဖြစ်လို့လက်တော်ရှာနေတာလဲခွေးသားအဲ့ဒါအယိုးမဟုတ်ဘူးကွာဟိုတလောကဖြာပုံပြန်တော့ဖားသားကြီးနဲ့ကွိုင်းတက်ပြီးတူထိုးလိုက်လို့ငါရှည်သွားတစ်ချောင်းကျိုးသွားတာအဲ့ဒါအစားထိုးထဲထားတဲ့သွားတူကြီးခုနခေါက်ဆွဲပြုတ်ဆိုင်ရဲ့ပကံထဲမှာညှိပြီးပါသွားတာဖြစ်မယ်ငါတွေရောမအေတွေရောထက်နေအောင်အဲ့ဒီကောင်စားကလေးကိုဆဲပြစ်လိုက်တယ်ကျွန်တော်ဆဲတန်ကိုကြတော့ပကံဆင်းနေတဲ့စိုးကြော်နဲ့မက်ခိုင်ကဘာရဖြစ်လဲလို့လှမ်းမိတယ်သွားချိုးအောင်ရှင်းပြလိုက်တော့ဒီကောင်တွေပါဟိုမတာစားကလေးကိုတံပြန်လိုက်ဆဲထောတာပဲစားကလေးကတော့မိချစ်လေးတထောင်ထောင်နဲ့သူ့သွားကိုလိုက်ရှာနေပါတယ်ကျွန်တော်တို့ရဲ့ရန်ကုန်ရောက်ခါစဒုက္ခပင်လယ်ထဲမှာနာကျင်ရင်မောခဲ့ကြတဲ့ကာလတွေပါပဲအခုတင်ဆက်ပေးခဲ့တာကတော့
စိုင်းစီယာဗီတရှာကိုကိုမောင်ရေးသားတဲ့ကျွန်တော်နှင့်တွားကျေးဦးဆိုတဲ့ဟာတာဝိထုတော်လေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်အချိန်ပေးပြီးနားတော်တာဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်